နိုဝင်ဘာလ27ရက်နေ့ည7:00နာရီဝင်းကျင်ကရန်ကုန်မြို့ကမာရွတ်မြို့နယ်ရှိဂျန်ဂျစ်ကွဲဇီဝဲစင်တာအတွင်းမှာရှိတဲ့ဝိုင်းကေကေကိုစားတောက်ဆိုင်မှာမီးလောင်ကျွမ်းမှုဖြစ်ပွားခဲ့ပါတယ်။ Asoba Milan Jamuma, Wagigo Sada Sai Adrenshi, Nena Jama, Livy Mijan, Wire Shop, Pipoya Matasin, Milan Jangera, Pedelo, Tiabare, Aido Milan Jamugo, Zivesana, Adrema Shire, Midas Seburin, Pidurega, Wango Ninta Kerajao, Milan Mupi Babi Kana at Jamabe, Migo Ninta Nangerelo, Tiabare, Eri Milan Mujang, Tika Dayashi do Mashige Bulo, Tiabare, Eri Milan Mupi Senebadabi, Kimchi Boya go Mila Yang Ninta De, Tawanja, Mida Yashi Uga, Akulu, Piovare, Jajan Square, General. ဘက်ကီကိုခန်းနေခန်းဆက်လောင်တာဖြစ်ပါတယ်ကျွန်တော်တို့စီသတင်းရတာညရှင်းနိုင်20-30ရောက်တုန်းကမှသတင်းရပါတယ်ကျွန်တော်ခမ်းညရတော့20စကုပ်50ခွင်လောက်မှာစတင်လောင်တယ်လို့ခမ်းမှာပါမိငယ်ပြီးတော့ကျွန်တော်တို့20နမိနစ်လောက်မှာပဲမိရချင်းချင်းပဲဘာကြောင့်လဲဆိုတော့သူတို့ဒီဂျိုင်းယန့်စကွဲမှာရှိတဲ့50kg ဒီပေါနာမုံကြောင့်ဒီဒိုင်းမောင်နာအမုံနေကြောင်းတရားမိခိုးတွေလို့ထင်နေပါပြည်သူတွေကတကယ်တမ်းကြတာမိခိုးတွေမဟုတ်ပါဘူးပေါနာမုံနေကြောင်းပါပေါနာမုံနေဖြစ်ပါတယ်ဆက်လောင်တာတော့ကျွန်တော်တို့ဝန်ကီကီကိုခန်းရဲ့ကျွန်တော်မျက်နှာကျက်အပေါ်ကကျွန်တော်လေးပြီမိချောင်းကနေပြီးတော့ရှော့ပစ်ပြီးပြုတ်ကြပြီးတော့လောင်တာပါနည်းနည်းလေးပဲလောင်သွားတာပါကျွန်တော်တို့အခုလက်ရှိတွေ့ခဲ့ရတဲ့အခြေအနေကတော့ဒီမ
ကျွန်တော်လက်ရှာပါတယ်မရှိပါဘူးကျွန်တော်တို့ခုချိန်ဒီမတွေ့ရပါဘူးဒီကတည်းကရတယ်လူမရှိပါဘူးကျွန်တော်တို့အဲ့ဆိုပြီး လူတွေကမိခိုးတွေများတယ်ဆိုတဲ့သတင်းရတဲ့အတွက်ကျွန်တော်တို့ကလာကြည့်တဲ့အချိန်မှာတကယ်ကြမိခိုးမဟုတ်ပါဘူးဘန်ကင်မိတ်ကေပေါ့နာအမှုမိသားစေမုံနေလူစီကားရဇေဝဆန္ဒတစ်ခုဖြစ်တဲ့ဂျန်ဂျစ်စကွဲဇေဝဆန္ဒအတွင်းမှာမီလောင်မှုဖြစ်ပွားခဲ့တာကြောင့်ဇေဝလာသူများမှာမီလောင်ညောင်တိရှိရခြင်းတွင်ထိတ်လန့်ကထွက်ပြေးမှုများရှိခဲ့ကြောင်းမြင့်မြင့်တွေ့ရှိသူတွေကပြောပါတယ်အဆိုပါမီလော